ဟုတ်ကဲ့ပါအားလုံးမင်္ဂလာပါနော်ကျွန်တော်ဒီနေ့ပြပြပေးမှာကတော့ Microsoft Word မှာစာမျက်နှာရေးစာတက်မှတ်ကြည့်နော်အဲကျွန်တော် Microsoft Word ကတော့ဖွင့်ရအောင်ဖွင့်ရအောင်နော်ကျွန်တော်တို့ Microsoft Word မှာစာရင်းမယ်ဆိုရင်စာမျက်နှာဘယ်စာမျက်နှာနဲ့ဘယ်စာမျက်နှာနဲ့ရိုက်ရမလဲဆိုတာအဓိကပါเนาะအဲဒါကျွန်တော်တို့စာမျက်နှာရွေးစားတက်မှတ်မယ်အဲဆိုရင်ကျွန်တော်တို့စာမျက်နှာရွေးစားတက်မှတ်မယ်ဆိုတော့ကျွန်တော်တို့ဒီမှာမီနူပါတဲ့၄ရောက်တော့ပါလိမ့်မယ်เนาะ၄ရောက်တဲ့အမှာကျွန်တော် margin margin နဲ့ကျွန်တော်တို့က custom margin အဲဒီမှာကျွန်တော်တို့ပြပါတယ်ကိုရအောင်နော်ပြပါတယ်အောင်ကျွန်တော်ဒီအခုကျွန်တော်လက်ရှိဖွင့်လိုက်တဲ့စာမျက်နှာဟာလက်တာကျွန်တော်ပထမဆုံး Microsoft Word ကိုဖွင့်လိုက်မယ်ဆိုရင်ပထမဆုံးပုံမဲ့စာရင်းစာကလက်တာစာပေါ့နော်ဒါကပဲ Microsoft Word ပဲပုံပေါ့နော်အဲလက်တာပဲအရင်ပုံနော်အဲကျွန်တော်ဒီမှာလက်တာအခုကျွန်တော်မိတ်ဒီဇိုင်းတွေကိုရုံးစာရိုက်မှာဆိုရင်အများဆုံးရကြတာ A4 ပေါ့နော် A4 A4 နဲ့အများဆုံးရကြတယ်ဒီလိုအာစာချုပ်တို့ဘာလို့ရိုက်မယ်ဆိုရင်ဒီမှာဒီကဲနော်ဒီမှာဒီကဲဒီကဲတို့အောင်ရိုက်ကြနော်ဒါဆိုရင် A4 အဲအဲ့တော့ဒီမှာဆို A3 တို့အောင်ရှိနော်ပုံမှန်ကျွန်တော်တို့ရုံးစာရိုက်မယ်ဆို A4 နဲ့ပဲရိုက်တာများတယ်ဒီမှာ A4 အဲကျွန်တော်အလိုက်မလို့ခြင်းဘူးတက်တက်ကွန်ကူတတ်မှတ်မယ်ဆိုလို့ရတယ်နော်ပုံမှန် custom size ဆိုပြီးရိုက်လိုက်မယ်ဒီလိုဒီမှာကျွန်တော်တို့ကျဲလောက်ပါမယ်ဒီလက်မှာအဲ့ဒီ6လမ်းပါနော်ကျက်တူတက်မှတ်ပြီးတော့ကျွန်တော်တို့ရိုက်လို့ရတယ်နော်အဲ့တော့ကျွန်တော်တို့ဒီမှာ A4 နဲ့ပဲကျွန်တော်ရိုက် A4 နဲ့ပဲကျွန်တော်ဒီမှာ A4 ရထားလိုက်မယ်နော်ကျွန်တော်ဒီမှာ OK ပြီးရတယ်နော်အဲ့ဒါဆိုရင် A4 မှာစာရိုက်တယ်နော်အဲ့နောက်တစ်ခုကျွန်တော်ပြောချင်တာမာဂျင်နဲ့ဝယ်ပြောင်းလိုက်မယ်နော်အဲနောက်တစ်ခုကျွန်တော်ပြောချင်တာမာဂျင်တက်မှတ်တယ်နော်အကြံဆိုတော့ကျွန်တော်ဒီမှာစာမျက်နှာကိုဖြူထားချင်တာပေးတယ်။အဲကျွန်တော်ဒီဘက်ပေးမှာအဲပထမဆုံးကျွန်တော်အပေါ်မှာတလက်မှချန်တာတလက်မှဒီဘက်ပေးမှာတလက်မှချန်တာလည်းဖြူထားဒီဘက်ညာဘက်မှာတလက်မှချန်တာเนาะမလိုက်အောက်မှာကျွန်တော်တလက်မှချန်တာဒါတော့ပုံမှန်ပါเนาะပုံမှန် site ပေါ့ကျွန်တော်အဲနေရာဒီမှာကျွန်တော်တခုပြောရရှိရအောင်เนาะကျွန်တော်လက်ထာဟတ်တို့ပေါင်းလိုက်ရိုက်မယ်ဆိုရင်ကျွန်တော်တခါပြနေနော်ဒါလည်းပြနေလက်တာဟတ်ထုတ်ပါမယ်ရမယ်ဆိုတော့ကျွန်တော်လက်တာဟတ်ထုတ်ပါမယ်ရမယ်ကျွန်တော်ဒီနေရာမှာဒါဆိုရင်အနည်းဆုံးကျွန်တော်ပုံမှန်နှစ်လမ်းလောက်ရှိတချို့လက်တာဆိုနှစ်လမ်းခွဲလောက်ရှိနော်အဲ့လိုခြံပြအဲ့လိုကျွန်တော်အပေါ်မှာနှစ်လမ်းပေါ်ခြံမယ်အောက်မှာကအောက်မှာလည်းနှစ်လမ်းမလောက်ရှိအောက်မှာနှစ်လမ်းမချင်နော်ဒီစာရီနဲ့လွန်အောင်ဒီမှာဆိုလက်ဒါနဲ့လွန်အောင်ကျွန်တော်နှစ်လမ်းမချင်လားအောက်မှာဆိုတော့ကျွန်တော်တို့နှစ်လမ်းမလောက်ချင်နော်ဒီအလယ်မှာစာရိုက်နေပြီးရတော့ရကျွန်တော်တောက်လမ်းမလောက်ချင်ရနော်အဲဒီမှာကျွန်တော်ဆော့ဝဲကိုပြောင်းလိုက်မယ်အဲကျွန်တော် margin နဲ့ပြောင်းလိုက်မယ်နော်လေးရောက်တဲ့က margin က custom margin အဲ့တော့ကျွန်တော်ဒီမှာအောက်ချင်မှာလက်ဒါကနှစ်လက်မှာပဲထားပါဘူးကျွန်တော်ဆိုရင်ကျွန်တော်တို့အနည်းလေးပူလိုက်နှစ်လက်မှာဆိုနှစ်လက်မှာအတည်နေတယ်နော်ကျွန်တော်ကတ်သွားတာလေးဖြတ်လိုက်တယ်အဲ့တော့ကျွန်တော်နှစ်လက်မှာဆိုရင်နှစ်လက်မှာ 2.3 တောင်ကျွန်တော်ယူလိုက်မယ်ဒီဘေးကတော့တစ်လက်မှာပဲနော်ဒါမရှိဘူးအောက်ကလည်းကျွန်တော်နှစ်လက်မှာထားမယ်အောက်နဲ့အောက်ဘက်စာနဲ့လုပ်အောင်လို့နော်အခု right ကလည်း right ကလည်းကျွန်တော်တစ်လက်မှာပဲထားမယ်နော် right ကလည်းဒီဘက်ကဘာမရှိဘူးလို့နော်အဲ့ဒါကိုထားကြည့်တယ်နော်ကျွန်တော်ပုံမြင်အောင်လို့စာပန်လေးတစ်ပန်နဲ့ပြနော်ဒီမှာကျွန်တော်တို့ဒီမှာလေးရောက်ခဲ့တာ margin နဲ့ custom margin ဒါအထင်မြင်မှာကျွန်တော်တို့လက်မတုံးထားမယ်အောက်ကလည်းနှစ်နံပါတ်ဆိုတော့ကျွန်တော် 2.3 လောက်ပဲထားမယ်နော်လောက်အောင်ဒီတစ်နံပါတ်ညတစ်နံပါတ်ဟုတ်နော်
အဲဆိုရင်ကျွန်တော် OK နေတယ်ပေါ့နော်အဲဆိုရင်ကျွန်တော်ဒီနေရာမှာအပေါ်မှာလက်ဓာတ်ထည့်မယ်အောက်မှာအောက်မှာကျွန်တော်စာထပ်ဖြည့်တယ်ပေါ့နော်အဲအောက်မှာဆိုကျွန်တော်ဒီမှာမရတော့ဘူးနော်စာထပ်ရလို့မရတော့ရတယ်ပေါ့နော်အောက်ရပါဒီမှာအပေါ်အောက်မှာကျွန်တော်နေ့တည်းမှာတော့အပေါ်မှာနေ့တည်းမှာတော့နော်ဆိုတော့အဲ့လိုခြံလာတယ်အကယ်၍ကျွန်တော်တို့ဒီမှာဒီနေရာမှာကျွန်တော်ကလက်ဓာတ်ကကျုပ်လက်ဓာတ်ကိုရင်တိုင်းလိုက်ပါနော်ပြီးရင်လည်းရင်တိုင်းလိုက်တိုင်းပြီးကျွန်တော်လက်ဓာတ်ကဒီနေရာမှာနေ့တည်းမှာ3ဆိုရင်ကျွန်တော်တို့နေ့တည်းမှာ3လောက်မှရှိရဆိုရင်ကျွန်တော်က 2.5 လောက်ထားမယ်အတိအကျမထားလည်းနော်အဲ့ဒီနှစ်လောက်မှ3လောက်မှလောက်ကူထားလိုက်ကျွန်တော် 2.5 ရှိရဆိုရင်ကျွန်တော်နေ့တည်းမှာနေ့တည်းတော့ခေါင်းဒါမျိုးနေ့တည်းတမရှိလောက်ထားပြန်နော်လောက်အောင်လို့နော်အောက်ကတော့ကျွန်တော်တို့အောက်ကလည်းအောက်လည်းဒီတိုင်းပေါ့နော်လည်းတော့နံပါတ်3လောက်မှာတော့နောက်ကလည်း 0.3 နောက်ကလည်း 0.3 0.2 တော့ပို့ပြီးထားပြန်မယ်နော်ဥပမာ 2.3 ဆိုရင်အဲလက်ထားကိုတိုင်းကြည့်ပါတော့ 2.3 ဆိုရင်ကျွန်တော်တို့က 2.5 လောက်ထားမယ်နော်အဲ့ဒီတော့ထားမယ်ပေါ့နော်ဒီ B ရတော့ပုံမှန်ကတော့တန်းတန်းမှာပဲထားတာခေါင်းနော်ဒီရတော့ပုံမှန်တက်လာမှာပေါ့နော်။ဒါရရမလို့ရပါဘူးနော်။အဲကျွန်တော်တို့ဒီကဲလို့လက်ထားနဲ့မရိုက်ဘူးပုံမှန်ရုံးစားပဲရိုက်မယ်ဆိုရတယ်ကျွန်တော်ပုံမှန်တက်လာမှာပဲပြန်ထားပြီးနော်။ဒါတော့ပုံမှန်ဆိုင်ပေါ့နော်။ဒါကဘာလက်ထားနဲ့မမရိုက်ဘူးဘာမှမရိုက်ဘူးစာချုပ်တွေနဲ့လည်းမရိုက်ဘူး။ဒီကအလို့ရိုက်မယ်ဆိုရင်ကျွန်တော်တို့ဒီတက်လာမှာပလယ်ယာပို့ပြီးတော့ကောင်းမှာပေါ့နော်။ပို့ပြီးကြည့်လို့ကောင်းမှာနော်။ Okay ပါဒါတော့ကျွန်တော်တို့အခုဆောက်ဝတ်မှာဆောင်းနေတာကြာသတ်မှတ်ပြီးပါတော့အားလုံးကျေးဇူးတင်ပါနော်